Mirava, Soccer Fighter YouTube channel ni Brajozo Live Bare, aku tin set pi do ma li ga ro Everton ne pwe ga tu ye thu san ne aw pwe khan mu pon san ga ba ku shi nyun tle swa ko shin pya lai de Ronaldo swe tade me phit pare. Premier League ပြိုင်ပွဲရာသီအစပွဲစဉ်နှစ်မှာခြေချော်လက်ချော်ဖြစ်ခဲ့ရပြီးတဲ့နောက် Man City အသင်းကိုရိမ်းနှိမ့်ထားခဲ့တဲ့ပွဲစဉ်မှာအပရလကောင်နေဖို့ဆောင်းထားနိုင်ခဲ့တဲ့နည်းပြအရစ်တဟက်ကင်ထွင်နေတဲ့ Manchester United အသင်းကဒီနေ့နေ့ညမှာ Everton အသင်းရဲ့အိမ်ကွင်းမှာတွားရောက်ကစားခဲ့ပြီးနှစ်ဂိုးတဂိုးနဲ့အနိုင်ရယူနိုင်ခဲ့ပြီးတဲ့နောက် United အသင်းအတွက်အဖိုးတန်နိုင်ခွင့်ကိုသွင်းပေးနိုင်ခဲ့တဲ့ဝိုင်းတိုက်စစ်ကစားသမား Ronaldo ရဲ့အောင်ပွဲကဟန်နဲ့ပတ်သက်လို့ပရိသတ်တွေကြားထဲမှာဒွိဟဖြစ်အငင်းပွားနေရမှုကိုတရားဝင်စာထုတ်ပြန်ကရှင်းပြပေးလိုက်ပြီးပဲဖြစ်ပါတယ်နီးပြတဟက်ရဲ့ပွဲထွက်လူစင်းမှာပေါ်တူဂီဝိုင်းတိုက်စစ်ကစားသမားတွေဖြစ်ကြတဲ့ Ronaldo အနေနဲ့ပါဝင်ခွင့်မရခဲ့ပေမဲ့ပထမပိုင်းပွဲကစားချိန်အတွင်းမှာပဲတရားကနေတတကပွဲထွက်ကစားခွင့်ပြန်လည်ရရှိထားတဲ့မာရှယ်ကပြန်လည်တရားရှိသွားခဲ့တာကြောင့်လူစားဝင်ဝင်ရောက်ကစားခဲ့ရတာဖြစ်ပြီး United အသင်းအတွက်အရေးပါတဲ့အဖို့တက်အနိုင်ကိုကိုပါသွေးယူပေးနိုင်လိုက်တာဖြစ်ပြီးထူးဆန်းတဲ့ပုံစံတစ်ခုနဲ့အောင်ပွဲခံသွားခဲ့တာဖြစ်ပါတယ်ကလစ်ကစားသမားဘွားဆူပန်အသွင်းကို900မြောက်အသွင်းကိုလည်းသွင်းယူလိုက်တာဖြစ်ပြီး Ronaldo ရဲ့အောင်ပွဲခက်ဟန်ကနီးပြအရစ်တဟက်ရဲ့လူစင်းအစုအဖွဲ့မှာကစားသမားအလုံးကိုစီလုံးမှုရှိရှိခိုင်မာတဲ့ဆက်ဆံရေးရှိနေတဲ့အကြောင်းကိုရှင်းညွှန်းအောင်ပွဲခံသွားခဲ့တာဖြစ်တဲ့အကြောင်း United အသင်းရဲ့တရားဝင် website မှာထုတ်ပြန်ရှင်းပြလိုက်တာပဲဖြစ်ပါရဲ့ရှင်